ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီတစ်ပတ်ရဲ့သဘာဝလက်ဆောင်အစီအစဉ်မှာတော့တတိုင်းမွေးပြင်းနဲ့တင်ကြမိုက်အကြောင်းကိုတင်ဆက်ပေးသွားမှာပါတတိုင်းမွေးပြင်းကမမြင်ဘူးရင်သာနေကြမယ်နမည်ကိုတော့ကြားဘူးကြမယ်ထင်ပါတယ်ဒီတစ်ခါမှာပြောပြချင်တာကတော့တတိုင်းမွေးကစေဖတ်ဝင်တလားဆိုတာပါတတိုင်းမွေးပြင်းဆိုတာကပန်းပွင့်နဲ့အပင်တစ်မျိုးပါရှေ့ကကာလာတွေကလည်းစေဝအနေနဲ့အသုံးပြုခဲ့ကြပါတယ်အပင်ရဲ့အပွင့်အခောက်အစီအနှစ်အလုံးကစီပတ်ဝင်ပါတယ်တတိုင်းမွေးပင်ကအရှိအာရှနဲ့အရှိတောင်အာရှဒေတာမျိုးရင်းပင်တစ်မျိုးပါများစွာသောကျန်းမာရေးအကျိုးကျေးဇူးတွေကြောင့်လွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကစီပတ်ဝင်အပင်အနေနဲ့အသုံးပြုခဲ့ကြပါတယ်တတိုင်းမွေးပင်ကစီပတ်ဝင်သလားတတိုင်းမွေးပင်ကစီပတ်ဝင်သလားဆိုတော့တတိုင်းမွေးပင်မှာကကျန်းမာရေးအတွက်ကောင်းကျွများစွာရှိနေပါတယ်ဘလို့ကောင်းကျိုးတွေလဲဆိုတော့တတိုင်းမွေးပင်ကစိတ်ရင်စိတ်ညားတာကိုတက်တာစေနိုင်တယ်လို့ဂရင်းရောင်ရမ်းတော့ညာသင်္လာချိန်မှာနာကျင်ကြိုက်ခဲ့တာအသက်ကြီးလမ်းကြောင်းဆိုင်ရာကျန်းမာရေးတွေကိုလည်းကောင်းမွန်စေပါတယ်။နောက်ပြီးတော့တတိုင်းမွေးပင်အခောက်ကကိုရင်းကအစိတ်အတောက်တွေကိုဖယ်ရှားပေးတယ်လို့ကိုလေးချိန်ကိုလည်းထိညစ်ပေးပါတယ်။ဓမ္မတဲ့မှုကိုလည်းတက်တာစေနိုင်ပါတယ်။စိတ်ရင်စိတ်ညားတာကိုလည်းတက်တာစေနိုင်ပါတယ်။တတိုင်းမွေးပင်ကခန္ဓာကိုယ်ရဲ့ဟော်မုန်းမညီညာမှုကိုဓာတ်ရိုက်ထိညစ်ပေးပြီးတော့စိတ်ရင်စိတ်များတာကိုတက်တာစေနိုင်သလိုဟော်မုန်းမမြတ်တာကြောင့်လည်းစိတ်ဖိစီးတာတွေကိုတက်တာစေပါတယ်။ဟော်မုန်းစနစ်ကိုထိညစ်ပေးနိုင်ပါတယ်။ကိုရင်းမှာစိတ်ခံစားမှုကောင်းစေနိုင်တဲ့ဟော်မုန်းတွေထက်ရှိစေဖို့ကိုလည်းလှုံ့ဆော်ပေးပါတယ်။သဖုံးရောင်နာကိုတက်တာစေပါတယ်။တတိုင်းမွေးပင်ရဲ့အစိမ့်နှစ်တွေကသဖုံးရောင်နာ၊သဖုံးသွေးထက်တာတွေကိုတက်တာစေနိုင်ပြီးတော့သွားနဲ့ကရင်ကျန်းမာစေဖို့ကိုအထောက်အကူပေးပါတယ်။ရာသီလာချိန်ကပ်ခဲတာကိုလည်းတက်တာစေပါတယ်တတိုင်းမွေးပန်းပွင့်နေတဲ့အခောက်တွေထဲမှာရှိတဲ့ drop bound တွေကအယံကိုကျစေနိုင်ပြီးတော့ကျက်သားတွေနာကျင်ကပ်ခဲတာကိုတက်တာစေနိုင်ပါတယ်တတိုင်းမွေးအဖိုးတွေကရာသီလာချိန်နာကျင်ကပ်ခဲတာတွေကိုတက်တာစေနိုင်ပါတယ်စိတ်ခံစားမှုကိုလည်းကောင်းစေပါတယ်ရာသီအကျိုးလက္ခဏာတွေကိုလည်းတက်တာစေနိုင်ပါတယ်အသက်ရှူလမ်းကြောင်းကိုလည်းကျန်းမာစေနိုင်ပါတယ်တတိုင်းမွေးပင်ကလေပြွန်ရောက်နောက်ချောင်းဆူတာချွဲထတာတွေအပါအဝင်မျက်နှာရင်ကျက်ယောဂါတွေကိုပါတက်တာစေနိုင်ပါတယ်အသက်ရှင်လန်းကြောင်းတက်ရှောင်းရောင်ရမ်းမှုကိုလည်းတက်တာစေနိုင်ပါတယ်။ဓမ္မတိမှုကိုလည်းတက်တာစေနိုင်ပါတယ်။တတိုင်းမွေးပင်ရဲ့နောက်ထပ်အာနိသင်တစ်ခုကတော့ဓမ္မတိမှုကိုတက်တာစေတာပါ။ရာသီဥတုကြောင့်ဖြစ်တဲ့ဓမ္မတိမှုကိုတက်တာစေနိုင်တယ်လို့ဝိမုံဓမ္မတိမှုကိုလည်းတက်တာစေနိုင်ပါတယ်။ဝေကျစေနိုင်ပါတယ်။တတိုင်းမွေးပင်စီအခောက်ကအစာစားခြင်းစိတ်ကိုထိမ့်ချုပ်ပေးနိုင်တာကြောင့်ဝေကျစေဖို့ကိုအထောက်အကူပေးပါတယ်။လေးဆုံးချိန်မတိုင်ခင်ကိုယ်လေးချိန်တက်တာလိုမျိုးကျန်းမာရေးပြဿနာတွေကိုတက်တာစေဖို့ကိုလည်းအထောက်အကူပေးပါတယ်။သွေးရင်သကြားဓာတ်ကိုထိန်းညှိပေးပါတယ်တတိုင်းမွေးပင်ကစိတ်ဖိစီးမှုကိုရောကျစေနိုင်တယ်လို့သွေးရင်သကြားဓာတ်ကိုထိန်းညှိပေးဖို့လည်းအထောက်အကူပေးပါတယ်စီးကြုပ်ကိုထိန်းညှိဖို့အသုံးပြုပေးတယ်လို့ရတယ်လို့ကောက်ွယ်ပေးဖို့ကိုလည်းအသုံးပြုပေးလို့ရပါတယ်အဲဆိုင်မယောဂါဖြစ်နိုင်ခြေကိုရှင်းချပေးပါတယ်တတိုင်းမွေးပင်ရဲ့နောက်ထပ်အသုံးဝင်မှုတစ်ရက်ကတော့လူကြီးတွေမှာသိမြင်မှုစွန့်ရည်ကျဆင်းစေတာကိုတက်တာစေတာပါအုံနောက်တွင်က acetylcholine ပမာဏမြင့်တက်အောင်နှုတ်ဆော်ပေးပြီးတော့မမိနိုင်စွမ်းနှဲတာကိုတက်တာစေနိုင်ပါတယ်အုံနောက်ဆွမ်းဆောင်ရည်ကိုကောင်းမွန်စေဖို့ကိုလည်းလှုံ့ဆော်ပေးပါတယ်။အသည်းကိုလည်းကျန်းမာစေနိုင်ပါတယ်။တတိုင်းမွေးပင်ကပြည့်ရည်ကြောစနစ်ကိုလှုံ့ဆော်ပေးပြီးတော့ကိုရင်းကအစိတ်တောက်တွေကိုဖယ်ရှားပေးပါတယ်။အရက်တောက်တာများတာကြောင့်အသည်းအစီဖုံတာကိုကောက်ွယ်ဖို့ကိုလည်းအထောက်အကူပေးနိုင်ပါတယ်။အသည်းရဲ့လှုံ့ဆော်မှုတွေကိုကောင်းမွန်စေဖို့ကိုလည်းလှုံ့ဆော်ပေးပါတယ်။ဒါဆိုဘာတွေကိုသတိထားရမှာလဲထားလိုက်မွေးကကျန်းမာရေးအတွက်ကောင်းနေဆိုပေမဲ့တန်ဆေးလွန်ပေးလို့ဆိုသလိုပဲအများကြီးတော့မတုံ့တင်ပါဘူးယောဂအခန်းရှိတဲ့သူတွေကျန်းမာရေးပြဿနာကြောင့်ဈေးတောက်နေရတဲ့သူတွေကိုယ်ဝန်ဆောင်မိခင်တွေလူတိုက်မိခင်တွေအနေနဲ့ဆရာဝန်နဲ့တရားတိုင်ပင်ပြီးတော့မှအတုံပြုတင်ပါတယ်တာလိုင်းမွေးနဲ့ပတ်သက်ပြီးတော့ကောင်းကျိုးဆိုးကျိုးတွေကိုဆက်ပြီးတော့လေ့လာဖို့လိုပါသေးတယ်။သဘာဝဈေးဘက်ဝင်ဆိုပေမဲ့ဓာတ်ရုပ်ဗေဒနေ့အရတန့်စင်ထားခြင်းမရှိရင်ကခန္ဓာကိုယ်အတွက်အစိတ်အောက်ဖြစ်နိုင်တာကိုသိထားဖို့လိုအပ်ပါတယ်။ဒါကြောင့်အသုံးပြုမယ်ဆိုရင်လည်းသက်ဆိုင်ရာတိုင်းရင်းဆေးဝါးကျွမ်းကျင်သူတွေနဲ့တောင်တိုင်ပင်ပြီးတော့အသုံးပြုဖို့တိုက်တွန်းလိုပါတယ်။ကြည့်ရအပိတ်ကတဲ့ပြည်သူများအားလုံးကိုကျေးဇူးတူပဲတင်ရှိပါရစေ။